ဒီဘီကတော့မင်းညမလဲတဲ့ဘီဒီနေ့လဲပဲလေဒီဘီအဲ့လိုမှငါဘီညာထောင်းခဲ့ငါကျိုးကွင်းညာထောင်းလိုက်အပိုင်မနော်ဒီဘီအမီလွတ်သွားတော့မို့လို့ဟမ်ဟုတ်တယ်လေဘယ်မှာဒီနာလားတော့ကြွရလည်းမရှိဘူးမရှိတော့ငါတဝင်းနဲ့ခိုင်းမှန်တော့မယ်ဟောငါဟာကြီးပဲကွာကြိုက်ဖြစ်သွားပြီညလေပါနေမဟုတ်ဘူးငါအစောပိုင်းလာလို့ရှိရင်ငါတို့ကြည့်လို့ရတယ်မလွတ်ဘူးအရာနော်အရင်တစ်ခေါက်ကလည်းမကြည့်ရငါတို့လွဲသွားတယ်ဟိုကွာအကောင်ဟွာဖြစ်တာလွဲသွားတယ်ပြန်တမ်းလာဒီနေ့အဆင်အဲ့တော့တန်ကျူးတီးနေတယ်အကောင်ပိုက်ပြက်နေအဲ့ကျရုံးကမ်းမှာမင်းအလှရုံးကမ်းမှာတော့ရညံ့မရဘူးလို့တန်ကျူးဆိုသူကငါတန်ကျူးအားရချိုးခုံးစားရင်တော့ကောက်มาတယ်ကွာအဲ့ခုံးစားတန်ကျူးတီးလေးဆွေးလို့ပြီးအော်ခေါ်ရအောင်